Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယို၄ကတော့မင်းအောင်လေသမရရာထူးရပြီးနောက်ပိုင်းမှာပေါ့နော်သမားဝါယာမစနစ်ကိုပြန်လည်စတင်လိုက်ပြီးတော့အဲဒီသမားဝါယာမစနစ်မှာပေါ့နော်ဒီအားလုံးကိုလေးလံအောင်သွားတာကသူ့ရဲ့သားဖြစ်တယ်ပေါ့နော်အဲဒီတော့သမားဝါယာမစနစ်နဲ့ပတ်သက်ပြီးခရီးစိတ်တွင်းကြပြောသွားတဲ့ Go Share လေးရဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့တွားမှာအတူတူကြည့်လိုက်အောင်နော်ဒီမှာဒီမှာနေခဲ့တဲ့လူတယောက်ကိုနိုင်ငံသားတယောက်နဲ့မိတ်ဆက်လိုက်ရင်မင်းကအနာဂတ်ပြောင်းဉာဏ်ကြီးတော့လောက်တော့အမေးခံလာရတဲ့အခြေအနေဖြစ်တယ်ဗျာဒါကျွန်တော်အမှန်တိုင်းပြောတာဟိုကျွန်တော်ဘာမှလည်းဘယ်လိုမို့ဗျာမဟုတ်မှားကျွန်တော်ပြောတာမဟုတ်ဘူးမြမကြီးမှာလက်ရှိရှိနေတဲ့သူတွေလည်းအနာဂတ်မရှိဘူးဝေးလာတဲ့ကလေးတွေလည်းအနာဂတ်မရှိဘူးဒါကျွန်တော်အမှန်တိုင်းပြောတာဒါကျွန်တော်အခန်းလေးပါကျွန်တော်အခန်းလေးမှာကျွန်တော်ကအဲ့လိုမှန်မောင်လေးထဲမှာဗျာအဲ့လိုလေးထည့်ပြီးတော့ကျွန်တော်အဲ့လိုစိတ်ကူးရင်ပြီးနေတယ်ပေါ့ဒီဒါမဲ့ကျွန်တော်စိတ်ကူးရင်နေရတော့အစ်မှန်ဖြစ်လာလို့ကျွန်တော်လုပ်တယ်ဗျာခင်ဗျားဒီမှာကြည့်လေဒီဘက်မှာစိတ်ညာကျွန်တော်ပြမယ်နော်ဒီဘက်မှာစိတ်ဟိုဘက်မှာအပြာကြီးကျွန်တော်ပြတာအဲ့လိုအစိမ့်ပြလေးကြီးကျွန်တော်လုပ်ထားတယ်။ဆောကျွန်တော်ပြီးခြင်းတဲ့ message ကကျွန်တော်ဗမာပြည်က complaint တွေအရန်တက်လာ။ကျွန်တော်ဒီနေ့ Chicago လေစိတ်ကိုညနေ၄နာရီခွဲမှာကျွန်တော်ရောက်တယ်။ check ခိုင်းနဲ့ပတ်သက်တဲ့သူကျွန်တော်အိမ်ရောက်လာတယ်။ကျွန်တော်တီချာစကားပြောတယ်။ကျွန်တော်အိမ်မှာအေကမ်းမထားဘူးတော့ကျွန်တော်မြက်ခင်းပေါ်မှာပဲဆိုတော့ကျွန်တော်ဘသူနဲ့မှစကားပြောဘာလို့လဲဆိုတော့ကြာပြီးသားတွေပြောတာကျွန်တော်နားမထောင်ဘူးကျွန်တော်ကြာပြီးသားလာပြောကျွန်တော်နားမထောင်ဘူးကြာအဲ့ဒါကြောင့်ကျွန်တော်အပြင်မှာပဲအေးအေးတွေ့တယ်သူတို့လည်းကျွန်တော် respect ပေးတယ်ကျွန်တော်ကြာပြီးသားတွေကိုပြောမှလည်းကျွန်တော်စိုးရိမ်ဒါပေမဲ့ဒီနေ့သူတို့လာကြတယ်အဲကျွန်တော်ကြာပြီးသားတွေကိုသူတို့ပြောတာတော့ပေါ့ဘူးကြာဒါမဲ့ကျွန်တော်ကဒီလိုတက်ပြောရင်တင်းအချက်လက်ခိုင်ခိုင်မာမာတခုတော့ကျွန်တော်ညီကိုမော်နမကြီးရပါအောင်အာကျွန်တော်ဘူရှီလီယာဆဲတယ်ဘလူးဖြစ်တယ်ဩဩ290ကျော်ဗျာ290ကျော်ဗျာဟွန်းနှစ်ပေါင်း90ကျော်တတိုင်းပြည်လုံးကိုရက်ဆက်နှိမ့်ဆက်ညင်ပန်းအုတ်ချုပ်ခဲ့တဲ့ကောင်းနေခင်ဗျားတို့ကပါလေဟိတတုံရုတ်ပြီးတော့ဖေရှားမှာခင်ဗျားတို့ကပဋ္ဌာန်းရုတ်ပြီးတော့ဆက်လက်ခံပိတ်ညာလုံးမြက်ခုနဲ့ဆေကျော်တိုင်းပြည်ကြီးဖျက်ဆီးခဲ့တာဗျာအဲလိုကောင်းဒီကိုသူတို့နဲ့တန်တဲ့စကားကိုကျွန်တော်ပြောကျွန်တော်I'm one of the educated in America, man. I'm not Rudy. I'm not Fluffy. You know, I can tell very gentle, hospitality, everything very smoothly. That I can tell about that. But 70 years already torture.Suppressions, force, for all that one, how you reply about that? You know, when you are in a country, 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 you are in a country.ပုံစံအမျိုးမျိုးနဲ့ချုပ်ကန်ဖိနှိပ်ချဲ့လေလာတဲ့လူကိုခင်ဗျားတို့အနေနဲ့ပါစကားပြောမလို့အေးဘုံမရောလားမင်းတို့ထည့်ထားတဲ့ထောက်လိုင်းကြီးတွေငါသိတယ်ခလီကွက်နဲ့မကစားနဲ့အဲ့ဒီကောဒုခိုင်လိုက်โอเคနော်မင်းတို့ထည့်ထားတာဒုခိုင်လိုက်မင်းကွာကိုရှေအဲ့လောက်ညံ့
တန်းရွှေတိုက်ခဲ့တယ်လीမတရားတာတွေငါအကုန်ဖော်ပြတယ်လीခင်ညော့မတရားတာတွေငါအကုန်ဖော်ပြတယ်လीတိုင်းစိတ်ဂရုပင်းဖွဲ့ပြီးတော့အမေရိကန်ကိုလာပြီးတော့လူဘာဝတာကြီးလဲငါဖော်ပြတယ်လीဒေါ်အောင်ဆန်းစုကြည်ကိုမင်းတို့ဂုတ်ကင်ပြီးတော့ခွာစီတုံ့နှောင်လိုက်တဲ့ဥစ္စာတွေလဲငါဖော်ပြတယ်လीငါဖေဖေကိုလိုက်ခဲ့လို့လေငါဘယ်သူဘက်မှမလိုက်ခဲ့ဘူးဟုတ်လားတိုင်းသားတွေတနိုင်မှာဆစ်ဖြစ်နေတယ်မျိုးအဲ့ဒီချိန်ကသိချင်းကဆစ်မရှိ NGO မှာလုပ်နေတဲ့ NGO ဝန်ထမ်းတယောက်ကိုမင်းတို့တလိုက်တယ်ကြည့်ရမှာငါမှအချက်လက်ရှိတယ်ငါတော့လည်းဖော်ပြခဲ့တယ်ကျခိုင်ကိုမင်းတို့အမျိုးမျိုးလုပ်ကြတယ်ငါအဲ့ဒါလည်းပေါ်ပြခဲ့တယ်ငါအခုမှရခိုင်ကဟာဘယ်မျိုးနေတိတ်လိုက်လို့ဘာဖြစ်လို့ပေါ်ပြတာမဟုတ်ဘူးပေါ်ပြတာမဟုတ်ဘူးငါအလုပ်ပေါ်ပြတယ်ငါအရင်ညင်ကြည့်တယ်မလို့မသိငါကမိတ်ဆွေလားရန်သူလားကိုပွဲပွဲပြပြနဲ့ပြက်ပြက်တာတာတိုက်တယ်အလက်ဇန်ဒါ the great ကမင်းတို့မှတ်ထားအလက်ဇန်ဒါ the great ဆက်အောင်နိုင်ခဲ့တဲ့အချိန်ကဘာကြောက်ဒီစစ်တွေသူအောင်ခဲ့တယ်လဲဆိုတော့ဒီစစ်စီကိုမဖတ်ကြည့်မိတ်ဆွေကိုအလက်ဇန်ဒါတကရိတ်ကဖင်ခံပေါင်းတယ်အဲ့ဒါမလို့မှတ်ထားဟုတ်ရန်သူကိုအမှုတ်ဖြစ်အောင်ခြေပုံးငါလူနားလေဒါပေမဲ့ငါတိုင်းသူပြည်သားကြီးနှစ်90ဘာအကျိုးရလာမှမရှိမင်းတို့စစ်ဘုတ်ကြုတ်တွေငါတင်ပြတယ်ဆယ်ချက်ငါငါရှေ့ထားပြီတဲ့ဝင်ကြည့်လိုက်ပြီမင်းတို့စစ်ဘူဖြစ်တာနဲ့ကွာအထာရတာ16ရအကုန်တက်အရက်ပဲစစ်ပဲအကုန်လုံးမင်းတို့ပဲတည်တော့ဟုတ်လားဟေးကောင်မင်းအောက်လိုက်ငါမင်းကိုပြောနေမင်းမကြခင်ကွမ်းတော့မဘူးရှေ့ပါဇက်စီးတယ်တော့ငါပြောလိုက်တဲ့ဝင်ကြီးထဲမှာပထမဆုံးပြုတ်တာဒေါအောင်ဆန်းစုကြည်မှာပြေစင်ထောမယ်ဟုတ်ပြီလားတောင်းလျှောက်ပြုတ်တာကွာပြုတ်တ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 ာဒီနေ့တော့မဆဲပါဘူးရိုးရှင်းလင်းရှင်းပြပြင်တမအောင်မဆင်းနေဘူးတော့အဲ့တမမဆိုင်နေအားလုံးရဲ့တူဒီတော်လေးလံအောင်တာမင်းသားရတော့မှလည်းဆိုင်ဖွင့်အောင်မယ်နော်မင်းသားကိုလည်းဆိုင်ငှားခွင့်နဲ့အခွန်ဆောင်အောင်မယ်နော်ဒါလေးပဲငါပြောတာပဲမင်းအောင်လိုက်ကျူကျူလာနဲ့မင်းနဲ့လွန်ခဲ့တဲ့နှစ်ရက်ကစကားများကြတာလဲငါတိတယ်ကွာအဲ့လောက်ကြီးတော့ပေါ်ပေါ်တင်နေကြီးမလုံတင့်ဘူးလို့ကျူကျူလာကပြောတာတော့မင်းကအကုန်လုံနေတာငါကျူကျူလာဘက်ကိုလိုက်ပြီးပြောတာအဲ့ဒီကောင်မကွာရက်ခိုင်မှာကွာမင်းနဲ့မညာရင်ဖာတယ်ဖြစ်မဲ့ကောင်မကွာငါရိုင်းသွားမှစိုးလို့မပြောတာကွာတကောက်မရဲ့ရုပ်ကြီးတွင်ပြင်အစင်းလက္ခဏာဖာရုပ်ကွာကဲမင်းရှင်းလားငါကိုရှဲကွာငါဗျမနပုံနာကွာခေါင်းကနေခြေောက်ထိငါကြည့်တာလူစင်မိတာတခုမှမရှိမိမသားနဲ့ဒန်းတူရည်တူဖြစ်တာတခုမှမရှိမင်းတို့ဘောမတွေနှောက်ကြဦးကွာအဲ့ဒါကိုမနိစန္ဒာတို့ငါပြောရင်တော့ရှုပ်ကုန်တော့မယ်။အဲ့ဒါငါအဖက်ထည့်ပြီးပြောနာမဟုတ်ဘူးနော်။ဒါကမူရင်းတော့မင်းတို့အဖက်လေးထည့်ချုံမောလှပနေမှာမဟုတ်ဘူးငါမူရင်းတိုင်းပြောတယ်မြဲတယ်။ဒါကအခန်းထဲမှာဟုတ်မလား။စဉ်းစားကြည့်လေ။တပတ်ကိုဟဲမလို့မင်းတို့ဒီတိုင်းပြည်လုံးဘာစောက်ပညာမှမတတ်ဘူး။ဘာမှလည်းမထုံလို့လိုက်ဘူးသူကတော့ကမရက်ကန်းပြတဲ့လူတွေငါ့ကိုတိုင်တာကွာတရုတ်ကဝင်လာတဲ့ဥစ္စာတွေသူတို့ရက်ကန်းနဲ့အကုန်လုံးပိတ်လိုက်ရမင်းအောင်လာမင်းတကယ်လုံးမှာမင်းဟိုက်ကင်းစီဝေးတော့မတက်တော့ဘူးမင်းတရုတ်ကိုမင်းဘော်ဒါပိတ်လိုက်မင်းဘော်ဒါပိတ်လိုက်ဒါပေမဲ့
မင်းခူးထားတဲ့ပတ်စံนี่မင်းတို့မိသားစုချမ်းသာတဲ့ပတ်စံนี่ဒီနေရာမှာချပြီးတော့တိုက်ပြီးတော့လုပ်ကြည့်လိုက်တစုံတရာမင်းအောင်မြင်ကောင်းအောင်မြင်မင်းအဲ့လိုမလုပ်ဟုတ်လားရဟုတ်ရမင်းတွေ့တော့မယ်ကိုရှင်နဲ့တွေ့ခဲ့တဲ့ကောင်တွေအားလုံးကစံလျှောသွားတယ်။ဘာကလို့လဲ။ကိုရှင်ကမတော်ဘူးစားဘူးဘူးမှမတရားမလို့။လာကြည့်လိုက်။မင်းတို့လော်ဘီတွေနဲ့អော်ခိုင်းနေတာစုံနေရောပဲကွာ။အေးကောင်။မင်းအဲ့ဒီလော်ဘီကြီးတွေမင်းအကုန်ခံနေလား။မင်းမှားတယ်။မင်းအကုန်ခံရမှာတိုင်းသူပြည်သားကိုမင်းယော်ပေးရမယ့်ကြီးတွေကိုအကုန်ခံရမှာကွာ။ဟုတ်လား။ဟုတ်ဟဲ့ကမင်းအောင်လားမင်းချက်တမိုင်းမြင့်နေဘိုးရှင်မျိုးกว่าမင်းကိုအချိန်မီပါဆွဲရိုက်လို့ရတဲ့အမျိုးกว่าငါမင်းကိုပြောနေတာငါတိုင်းသူပြည်သားအတွက်ပြောနေတာငါမကြမ်းရင်မင်းကိုငါစကားပြောရင်ကြမ်းကြမ်းပြောမှရတော့မယ်လို့ငါသိထားလို့ပြောတာဒါပေမဲ့ငါတိုင်းသူပြည်သားတွေအပေါ်မှာငါတယောက်မှမကြမ်းဘူးအရင်ချစ်တယ်မအရင်ချစ်တယ်ငါတိုင်းသူပြည်သားတွေမင်းဘန်ကောက်မှာငါလာတာမင်းလာတွေ့လိုက်ရင်လေမင်းလန့်သွားမယ်ငါနဲ့တွေ့တဲ့လူတွေအားလုံးစိတ်နှလုံးအေးချမ်းသွားတယ်ဟုတ်မလားပကံကြီးဘာကြီးညာကြီးဟာမင်းတို့ဖွင့်ထားတဲ့ဗမာဆိုင်ကြီးငါအကုန်ရောက်တယ်မင်းအောင်လိုက်ဒီဆိုင်ညိုမင်းမေးလိုက်လေပြုံအောင်ပြီးဓာတ်ပုံရိုက်ငါအဲ့တဆိုင်လုံးမှာစားတောက်တဲ့လူတွေအားလုံးငါရှင်းသွားပြီလေငါဘာပဲတလုံးပြောလဲညီကောင်မတော်ဒီနေ့အတူတူစားတောက်ရတဲ့အတွက်ကျွန်တော်ဝမ်းသာဝမ်းမြောက်တယ်ဒီအတွက်ခင်ဗျားတို့စားတောက်မှုတွေကိုကျွန်တော်တာဝန်ယူတယ်ပြီးတော့ကျွန်တော်တိုင်းသူပြည်သားတွေလည်းအဲ့ဒီလိုစားတောက်လို့ရအောင်ဟုတ်ကဲ့အစားဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်ထပ်ဗီဒီယိုတွေပြန်တွေ့ကြမှာနော်